Dubai อ่ะเป็นเนี่ยเปียวล่ะ Dubai เป็นเนี่ยเปียวดาเลยว่า10ရက်เนี่ยล่ะไม่ดีฮะ10ရက်เนี่ยถึงเนี่ย9ရက်นี่แกเปียวไปลงแกเลยสอพี่ป๊าป๊าเนี่ยตั๋วได้พี่ก็พี่โหป๊าป๊าเนี่ยกုံเตยป้อเนาะกုံเตยเนี่ยไอ้อเลป้อพี่ช้อปปิ้งไปแค่ไอ้ป้อตั๋วได้คันซาเจ๊สอบลูบอกไม่ได้ไอ้มาเลยตรุอ่ะยังชั้นตาอ่ะแล้วไม่ပြောเนี่ยกว่าติยังมะล่ะบลูทัวริสโกบลูซ้วยซ่าอ่ะมะเลยบลูซ้วยซ่าอ่ะมะเลยสรอกอ๋อบลูပြောมะเลยกะบ้าอเมียนซงกะบ้าอจีซงกะบ้าอะกาวซงกะบ้าอเมียนซงกะบ้าอีเนี่ยเว้ยฉีเนี่ยบ่เนาะเออญาติมาอตุอยู่ตื่นเลยบ่เนาะญาติไอ้ดูไบก็ยังอตุอยู่ตื่นเลยだแม้แล้วญาติไอ้ดูไบโหตั๋วอยังเปียวไอ้มาเว้ยหนีจินเนี่ยสိတ်ตาป่าวอ่ะだแม้ยောက်ๆชินเนาะญาติซินซ่าอ่ะဒီမျိုးရဘာကြီးလဲပေါ့เนาะအယောင်เนี่ยသူကတဲခန်နေရဆိုတဲခန်နေရအယောင်ပဲလောက်တာဆိုတော့လေနည်းနည်းဟောင်းတဲ့ပုံစံပေါက်လာဒါပေမဲ့ဟိုတကယ်မျိုးသစ်ဘက်မှာじゃတကယ်လုံးဝအရန်တိုးတက်တယ်အရန်မိုက်တယ်ဟိုပါပြောပြမယ်เนาะရွှေကော်ဖီရွှေကိတ်လဲစားခဲ့အာရာရှယ်ရီလုပ်တဲ့သဘောပါဟိုကြောရမုံเนาะမေးလို့ပြရအင်းသူကဟိုဒေါ်လာတယောက်ကို80လောက်ထိရှိရယ်ရွှေကော်ဖီနဲ့ရွှေကိတ်အတွဲပေါ့နော်အဲ့ဒီဟိုတယ်မှာသွားစားတယ်တယောက်ကိုဒေါ်လာ80လောက်ကြာရှီကင်းမုံကသူကလေတက္ကလအုံအယိုးနဲ့လောက်တာပေါ့နော်တက္ကလအုံအယိုးနဲ့လောက်တာဆိုတော့ဒါပေမဲ့အဲ့ဒါတော့ညီမဈေးမမေးလိုက်ရအောင်မေးဦးအဲ့ဒီချိန်မှာညီမတခြားစိတ်ဝင်စားစရာရှိနေရောဘာလဲမသိပါဘူးအဲ့ဈေးမမေးလိုက်ရအောင်အာကလာဆဆအကုန်စားတယ်ညီမထင်တာငါကြိုက်လောက်ဘူးလို့ထင်တယ်ဒါပေမဲ့စားလိုက်တာစားရပပတက်ပကံမစားပြည့်သုံးပကံစားအဲ့ကြောင့်ဒီကကျင်းလဲမစောင်းနိုင်သေးဘူးဒီတလားတော့ညီမခရီးနှစ်ခုသွားတယ်ပြီးတော့အခုဒီမှာရိုက်ကူးရေးဝင်နေရဆိုတော့ဒီလားကုန်တယ်ညီမမစကက်ဂျူအပြည့်နောက်လ10နှစ်ထိလည်းအပြည့်ဖြစ်လျော့ကျင်းလဲမစောပြစ်သေးပါဘူးအဆွေးဆောင်မှုရှိဆုံးလဲဆိုတော့ shopping bag သူတို့မှလည်းကဘာအကြီးဆုံး shopping mall ကြီးပေါ့နော်ဆိုင်ကန်ပေါင်း2000ကျော်ရှိတယ်ညီမအဲ့နေကအဲ့ညကဘာဖြစ်လဲဆိုညီမတောက်ဖက်နဲ့လေးစီမိသွားရပါတော့အဲ့အချိန်မှာပပနဲ့ပပပပဒီမှာနေခဲ့သမီးဖက်နဲ့ဆိုင်လိုက်ရှာလာလို့အဲ့ဆိုင်ကပေါင်း2000ကျော်ညီမအသေးလိုက်ရှာတယ်2000ကျော်လုံးတော့မရောက်ပါဘူးဒါပေမဲ့လည်းဟိုညီမမေးတယ်သူတို့ဟို security မေးရဟေးဖက်နဲ့ဆိုင်ဘယ်နားမှာပါညာသူကဒီပေါ်တက်သွားလိုက်ပြင်ပြရောက်တယ်မရောက်ဘူး okay okay ဆိုရင်နောက်ဆုံးကျမှပြန်ငန်းကြီးကျမှဖက်နဲ့ဆိုင်တွေ့ရညီမအရန်ပျော်သွားအရန်ငိုကျင်သွားတယ်ဒီလားဒါပေမဲ့လည်းအမတ်တရပါပဲညီမတို့ကခပတ်တို့အိတ်တို့ဝစ်စားတော့ဝယ်ခဲ့ရပေါ့ cosmetic ဟုတ်ပါတော့ဒီနေ့လည်းမကြည့်ရဆိုတော့ပြည့်ဝခဲ့ရပါအာမလုံးပါနဲ့အခုပြည့် LV ဝယ်ခဲ့ရ Hermes ဝယ်ခဲ့ရ then Zara ဝယ်ခဲ့ပြီးတော့ Sephora makeup တချို့ပေါ့ညီမသုံးနေကြ skin care တချို့ဝယ်ခဲ့ညီမဘာပြောဆိုရှစ်လပိုင်းဂျပန်သွားလို့ရှိသေးလေ line နဲ့တော့ line နဲ့တော့ငားတဲ့ဂျပန်ငွေမပဲထဲတော့ပါနဲ့မထဲတော့ဘူးလေတရားနီးပါလောက်တယ်တရားနိဗ္ဗာန်ဆိုသူများတို့ကတော့နည်းအများကြီးများမယ်ဒါပေမဲ့အစဲခံမှာတော့ကျောင်းဒါဟောမဟုတ်ပါဘူးညီမလည်းဒီအတွက်ကိုညီမမုံဖို့ရရင်ဆူတယ်ပြီးတော့အိမ်ကိုလည်းနားလဲမှုတွေရှူတယ်ဘယ်ချိန်ထိမွေပါအောင်ဘယ်ချိန်ထိမွေပါအောင်ညီမဝယ်ပေးပါပါအဲ့ဆိုညီမတို့ဒီအနုပညာလောက်တာလိုတယ်လေအဲ့အတွက်ကြောင့်မလို့ညီမနည်းနည်းအိမ်ကိုတော့ပူဇော်လိုက်ပါဟုတ်မပူဇော်တော့ဘူးဆိုင်ဝယ်လည်းနီးပြီဆိုတော့မခေါ်မှချင်းအတူတူအညောင်းခံပြီးရောရောအဲ့ဆိုကွာဂျပန်လည်းရောက်ဖို့ပြီးသားဖြစ်နေရောလေဟုတ်အညီမမလိုက်တော့ပါဘူးငယ်မပဲပေးလိုက်တော့မယ်ဟုတ်ဆွစ်ဇာလန်တို့Europe တို့အဲ့ဘက်တွေသွားချင်ပါသေးရဲ့သွားဖို့လည်းစူးစမ်းဦးမှာပါဟုတ်သွားချင်တာပြေးပိုင်လိုက်ပေါ်မှာပပါတို့ဘေဘေတို့ပါပြီးတော့လဲခီးသွားတော့ပြောရကဘာမှာဘာလို့ဆိုအဲ့ချိန်မှာ stretch တွေအကုန် short ချပြလိုက်တော့လေအဆင်ပြေညီမတော့ခီးသွားကြိုက်တယ်ဘယ်ချက်ခီးလာဟုတ်ဘယ်လိုပြောမလဲသွားတော့သွားတော့ပြေးပါလေပြေ哦အပင်းနေပြည်သက်ကြီးပြေ哦ရမ်းချက်တဲ့ဘောနော် we left တဲ့အပါဝင်ပြေ哦အပင်းနေသူအားလုံးစိတ်ချမ်းသာကြီးကိုယ်ချမ်းသာကြီးပြေဆုံးပါစေပြေဒီထက်အများကြီးလဲစူးစမ်းဖို့စီစဉ်ရှိပါတယ်ကြိုးလဲစူးစမ်းနေပါတယ်အခုလဲအဲရိုက်ကွင်းနေလဲဗီဒီယိုတွေလဲရိုက်နေတယ်ပြေကြောညာတွေလဲပြည်သက်တွေနဲ့အဆက်မပြတ်ညီမရိုက်နေပါတယ်အဲ့တော့ညီမအားပေးကြပါဦးပြေတော့လဲဒူဘိုင်းကိုလဲတကယ်လို့ဟိုသွားမယ်ဆိုတော့အဲအိမ်မက်ရှိရဆိုရင်စူးစမ်းပါသွားပါတကယ်တန်တဲ့မျိုးလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်